Okay, hello guys. ဒီမှာတော့ကျွန်တော် testosterone နဲ့ပတ်သက်ပြီးတော့ဗောနော်ဂျာဟော်မုန်းဗောဂျာဟော်မုန်းကအဓိကယောက်ျားလေးတွေမှာလည်းရှိရဟော်မုန်းဗောဗျာသူကဘယ်လိုလဲဆိုတော့အဲ sexual ဘိုင်းနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ develop ဖြစ်စီတယ်ဗျာဥပမာဆိုရင်ကျွန်တော်တစ်ခုခုကိုအားစိုက်ထုတ်တဲ့အခါကျရင်သိပ်ပါလက်ပါရှိရဗောဗျာကျွန်တော်ဂျာပူရာကအဲ့ MMA fighter အားလို့တကယ်သူတို့ဆိုလက်ဝဲမထိုးခင်ခါကြာရင်ဒီ masturbate တလားလောက်တီကိုမလုပ်ဖြစ်ဘူးဘောနော်အဲ့ဘက်ကိုအအောင်မဆိုင်ဖြစ်ဘူးဗျာဆိုတော့သူတို့လောက်ရမယ့်ဟာကဒီတက်ပို့ပြီးတော့ strong mind ဖြစ်လာအောင်တက်ပို့ပြီးတော့ဗောနော်အဲတခုခုပို့ပြီးအအောင် focus ဖြစ်လာအောင်ဗျာဒါအဓိကအဲ့လို masturbate လုပ်လိုက်ပြီးနောက်ပိုင်းကြာရင်အာဒီနေ့တော့ဒီလောက်ပဲတော်လိုက်တော့မယ်ဒီမှာနောက်ရမလုပ်ပါတော့မယ်အဲ့လိုပို့ဗောနော်တခုခုကိုစိတ်အားထက်သန်မှုမရှိတော့ဘဲနဲ့ပြောတိပြောရဖြစ်လာတယ်ဗောနော်ဒါ testosterone level ကျွန်တော်တို့တခုခု masturbate လုပ်ပြီးတဲ့ခါကျရင်လုံးနေတော့အဆင်ပြေရဲ့ဒါပါညာရင်အတော်ပါပြီကွာနောက်ရက်မှနောက်နေ့မှအဲ့လိုမျိုးဖြစ်သွားတတ်တာရှိရပေါ့အဲ့ခါကျတော့ကျွန်တော်ဒီမှာပေါ့ testosterone ဆိုတာဘာလဲနဲ့တခုခုဘယ်လိုမျိုးတဘာဝကြကြမြင့်တင်နိုင်မယ်ပေါ့နော်သူရဲ့ level ကိုမြင့်နိုင်ပေါ့ testosterone level မြင့်တဲ့ခါကျရင်နေထိုင်ရတာပို့ပြီးတော့ active ဖြစ်မယ်ဘဝကိုပို့ပြီးတော့နေပြောလာမယ်အဲပြီးတော့အရေးမပါတာတွေအရာမပေးပြစ်တော့ဘူးပေါ့နော်အဲ့လိုပုံစံမျိုးလေးဖြစ်သွားတာโอเคဒီမှာဆိုလဲကျွန်တော်တို့ရဲ့ testosterone ကိုတဘာဝကြကြပေါ့နော်အစားအသောက်ဂျမိုင်းနဲ့ညီညွတ်တဲ့အစားအသောက်တွေစားမယ်ပြီးတော့ sugar ပေါ့တရားကိုမပါတဲ့လောက်တရားကိုလုံးဝကျင်းနေတဲ့လောက်ကျင်းအောင်လုပ်မယ်ပြီးရင်ကျွန်တော်တို့ပေါ့ကျွန်ရဲ့အသေးကိုကာကွယ်မယ်ပေါ့နော်အသေးကာကွယ်တဲ့စီတောင်းမယ်ပြီးတော့သူက improve sleep habit ပေါ့ကောင်းကောင်းမွန်မွန်အိပ်စက်ခြင်းအောင်လဲ testosterone level ကိုမြင့်တင်တယ်ပြီးတော့ကျွန်တော်ဇင့်နေပါတယ်စားတောက်တင်တယ်ပြီးတော့ reduce stress level ပေါ့ကျွန်တော်တို့တွေးစီရရရင်များနေရမျိုး anxiety တွေများနေများတော့ခါမျိုးရတယ် stress level မြင့်နေအဲခါကျရင် testosterone ကကျတယ်ဗျာပြီးတော့ကျွန်တော်တို့ဟိုကြားဟောက်မောအကောင်းစီခြင်းတဲ့ခါကျမနက်စောစောပေါ့နော်မနက်စောစောဆိုတာကမနက်ခင်းနေအောင်ကြီးရလဲကြားဟောက်မောကြောဟောက်မောကိုပေါ့ပို့ပြီးတော့ develop ဖို့ဖြစ်စေတယ်ဗျာဒါဒီမှာဆိုရင် testosterone မြင့်တင်မှုတော့ပေါ့ကျွန်တော်ကအစားအသောက်တွေလေ့ကျင့်မှုတွေကောင်းအောင်မအိပ်စက်နိုင်မှုတွေလိုအပ်တယ်အတူနာတူနာငါးတို့နွားနို့တို့ကြက်ဥတို့ကျုပ်တို့ဆိုရင်အာဟာရဓာတ်တွေများပါဝင်တယ်။ဆိုပင်လန်ဇာတွေစားမယ်။အမဲတော်ဆိုရင်ဇင်းနဲ့ဗီတာမင်ဓာတ်တွေပါဝင်တယ်။ဆိုပဲမျိုးမျိုးဆိုရင်ပရိုတင်းဓာတ်တွေပါဝင်တယ်။ပြီးတော့ကျွန်တော် workout တွေပါလေ။တခြားလှုပ်ဖို့လိုတယ်ပေါ့။အဲ့လိုပုံစံမျိုးကျွန်တော် try တင်မယ်ဆိုရင်ဒီ testosterone level ကမြင့်တက်လာဖို့ရှိပါတယ်။ Okay ။တော်တော်ဘုံရဲ့အရိုးတွေတိုက်သေးစားအောင်မြင့်တင်ပေးတယ်။ပြီးတော့ muscle mass နဲ့ strength ပေါ့နော်။ကျွန်တော်တို့ muscle ချွတ်သားတွေကိုဟိုတူးတယ်မြင့်မားပြီးတော့ဗျာပိုတန်မာလာစေရပေါ့။အဲ့လိုပုံစံမျိုး။ပြီးရင် testosterone level နေတဲ့အခါကျရင်ကျွန်တော်တို့က anxiety တွေပုံများလာမယ်စိတ်တွေပိုရှုပ်လာမယ်မလုပ်ချင်မကန်ကြီးဖြစ်လာမှာပေါ့နော်ဆိုတော့အဲ့လိုမျိုးစိတ်အပြောင်းလဲမြန်မယ်ပေါ့ဒီမှာဆိုရင်ဦးနေပဲစိတ်ပြောင်းလဲလို့ရုံချက်ချင်းတော်တော်ထွက်ဟိုကနေအဲ့လိုစိတ်တွေပြောင်းလဲလို့မြန်လို့ဖြစ်တယ်ဒါတရကောင်းကောင်းလုပ်မယ် exercise တွေလုပ်မယ် getting a night quality sleep ပြီး manage မှာကောင်းကောင်းလုပ်မယ် echo hall ပေါ့နော် echo hall ကို short တောင်းမယ်ပေါ့ရက် data တွေပါပြီးဖြစ်နိုင်တယ်လောက်ပေါ့နော်တိုင်းတယ်လောက် short မယ်အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်က testosterone level ကမြင့်တက်လာဖို့ရှိပါတယ်ဆိုတော့အဓိကကတော့ဒီနေ့ဗီဒီယိုလေးကြည့်ပြီးတော့ thank you ပါ see you guys in the next video ညာ testosterone ရဲ့ရေပါပုံနဲ့သူ့ဘလို့မြင့်တင်လို့ရမယ်ဆိုတာလေးပြပြတော့ပါ okay ပါ